23年前，阿拉在东南亚表演的时候，上月最吃得的专门的个，第二场面，百度电视频端嘛，拍摄的。阿上张牛也不知道怎么样，阿拉没明白话是，今天嘛咯，上月最吃得的专门的个，不知道的也，在我们那里拍的，太少也讲那一度，上月最专门的个，没得明白的呀，今天的这一嘛，把里老人咱们嘞，那是东南亚嘛，没那没明白，把里表演端嘞是哪个，下回不要电视频端嘛，拍摄的。 Art in My Heart ဖြစ်ပါတယ်။ဆောင်ရွက်ကြွေချက်သက်တဲ့ဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဆောင်ရွက်ကြွေချက်သက်တဲ့ရုပ်ရှင်ရဲ့ ဝန်ပင်ဆောင်ရွက်ကြွေချက်သက်တဲ့ရဲ့မှာဒုတိယမင်းသားဖြစ်တဲ့ထေဆောက်ကအွန်စောရဲ့အချက်ကိုမရရှိခဲ့ပေမဲ့အာရှတခွင်ကအမျိုးသမီးပရိသတ်တွေရဲ့အချက်ကိုတော့ဖန်ဆန်းနိုင်ခဲ့သူဖြစ်ပါတယ်။ထေဆောက်ဖြစ်ပါဝင်တရုတ်ဆောင်ခဲ့တဲ့မင်းသားရဲ့နာမည်အရှိန်ကတော့မင်းသားဝန်ပင်ဖြစ်ပါတယ်။ဝန်ပင်ကိုနိုဝင်ဘာလ10ရက်1998ခုနှစ်တောင်ကိုရီးယားနိုင်ငံကံဝန်ပြင်းနေဂ
ဖြစ်ပါတယ်။အရန်သရုပ်ဆောင်ဖြစ်နေပဲအနုပညာလောကရဲ့ကိုဝင်ရောက်ခဲ့ပါတယ်။1996ခုနှစ်မှာအရန်ရာဂနေပါဝင်ရင်းနဲ့1996ခုနှစ်မှာပဲ Petri Institute of the Arma တက်ရောက်ဖို့တရုတ်ဆောင်လို့ကိုခေတ္တရန်နာခဲ့ပါတယ်။1999ခုနှစ်မှာခေါင်းဆောင်မင်းသားအနေနဲ့ပြန်လည်ပေါ်ထွက်လာခဲ့ပြီးတော့ပြည်သူတွေရဲ့အာရုံဆိုင်မှုအတိမတ်ပြုမှုတွေကိုရရှိခဲ့ပါတယ်။2000ခုနှစ်မှာပဲဆောင်းရွက်ကြွေချက်သက်တဲ့ရုပ်ရှင်မှာထဲဆောင်ဖြစ်ပါဝင်တရုတ်ဆောင်ခဲ့ပြီးတော့ Tash Kines Love Low Amiyare drama ma Tio Sang Kebari. Drama Nakuzalonga, Mena Wong Bingo, Prayed Miapia Abi Chikimu Yashi Sigabi or Taden, Elis Mena Diao Piazi Gavari, Mena Wong Binga, Doye Joye, Tomo Kenyarane, Gamolone Tio Sang Swingy Down, Goria Yoshin Longaye, National Treasure of Yego, the Metin Kangayare do Lepte Bari, Aino Maro Yoshin is an Andre Mian Swama, Bangwe Tio Sang Kebi or Guess and Talk Biro, Togo. My brother, mother, the man from nowhere, Sararia, Menda Wombinga, a young one of the Yoshin Zalandri Piapari, Menda Wombinga, Natana Kune Dea, Zalandri go like a Yagubo Nin Pe Gabio, Natana Sema Trashigere, the man from nowhere movie, Menda Wombinga now song Yagu Tarant movie Pikabio, Aino Maro Nubina Lo Shamurigo Shetan Gabari, Tayden Nubina Shed Yau Pipi May, but that Nubina Lodi, some low dollars Sara, Dignity Debury the Dietra, Megon to cook. ဖြစ်နေသေးပါပြီ။မင်းသားဝန်ဘင်းကနှစ်ထောင်စံငါးခုနဲ့မေလာမှာမင်းသမီးလီနာယောင်နဲ့လက်ထက်ခဲ့ပြီးတော့လက်ထက်ပွဲကိုလည်းမင်းသားရဲ့မွေးရည်မြီမှာပဲတော်တော်သေးသေးကျင်းပပြီးတော့ပြုလုပ်ခဲ့ပါတယ်။ဒါလေးတယောက်မွေးဖွားထားပြီးတော့မင်းသားဝန်ဘင်းကတော့ဒီကနေ့ချိန်ထိကိုအနုပညာလုပ်တွေကိုရန်နာထားပြီးတော့တန်ရာလပ်ပိုင်းမိသားစုဘဝလေးကိုရိုးရှင်းစွာဖြစ်သက်နေပါတယ်။မွန်ဂိုယောင် ဒီယိုဆောင်ခဲ့တဲ့မင်းသမီးလေးဖြစ်ပါတယ်။သူမကိုမေလာ6ရက်1996ခုနှစ်မှာမွေးဖွားခဲ့တာကြောင့်လက်ရှိမှာအသက်36နှစ်ရှိပြီဖြစ်ပါတယ်။1996ခုနှစ်ကတည်းကအနုပညာလောကရဲ့ကိုဝင်ရောက်ခဲ့တာဖြစ်ပြီးအသက် 12th to sister my little bridge innocence step sare drama ri ma tiyo saung yin ne 2009 ga saung ywe jwe chit tat de yauk shin ma on so ye nge bwa go tiyo phaw ke ba ri ai salandwe ne be pro tit ye a pe chit khin mu ya shi ke bi yo 2009 ga gbs drama awards ye best young actress award ko daw ma ya shi ke ba ri ai chain ma tu ma ye atat ga 73 ne be shi ba de yin ai naw empress monson ပြီးတော့ A Tale of Two Sisters My Little Bridge Innocence Step Sare Drama Rima တိရောက်ဆောင်ရင်းနဲ့ Best New Actress Award ကနေ Best Actress Award အပြင်အမြင့်ဆုံးဆုဖြစ်တဲ့ Grand Prize တက်ဆောင်အထိကို Glee တိရောက်ဆောင်ကနေပြီးတော့
Nation Little Sister လို့တောင်မှသတ်မှတ်ခံခဲ့ရတဲ့သူမကသူမအသက်22နှစ်အရွယ်မှာ Grand Prize တက်ဆောင်ကိုလက်ခံရရှိခဲ့ပြီးတော့ Grand Prize ဆုရရှိခဲ့ဖို့ရဲ့အနုပညာရှင်တွေထဲမှာအသက်ငယ်ဆုံးအနုပညာရှင်ဖြစ်ခဲ့ပါတယ်။ငယ်ရွယ်စဉ်ကာလမှာအရန်ကိုဖိဖိတောက်လဲလန့်ခဲ့ပေမဲ့သူမဟာ2018ခုနှစ်မှာယောဂတစ်မျိုးကိုခံစားနေရကြောင်းသိရှိရပြီးတော့အမြန်ဆုံးခွဲစိတ်ကုသခဲ့ရပါတယ်။သူမရဲ့အနုပညာအလုပ်တွေကိုတော့ယောဂကြောင့်ရနာခဲ့ရပြီး၄ချိန်မြောက်ခွဲစိတ်မှုအပြီးမှာယောဂသက်သာသွားခဲ့ပါတယ်။အဲဒီနောက်မှာဒရမာတချို့နဲ့ပြန်လာခဲ့ပေမဲ့ဒီနှစ်တည်းအတွင်းမှာတော့ဇလန်တွဲတချို့မှာသူမကိုဧည့်သည်တယောက်ဆောင်ဖြစ်နေပဲတွေ့ရပါတော့တယ်။လီအေကြောင့်ဆောင်းရွက်ကြီးချက်သက်တဲ့ဒရမာရဲမှာချိုရှင်းအေရဲ့ငယ်ဘဝအဖြစ်ကိုတယောက်ဆောင်ခဲ့တဲ့ကလေးမလေးကိုပရိသတ်ကြီးတို့မှတ်မိကြမယ်လို့ထင်ပါတယ်။ချိုရှင်းအေရဲ့ငယ်ဘဝဖြစ်ပါတယ်။သူမဟာတခြားသောကလေးတယောက်ဆောင်နေလို့အောင်မြင်မှုတွေကိုအရွယ်ရောက်ကြီးပြင်းလာတဲ့အထိမတည်ဆောင်သွားနိုင်ခဲ့ပါဘူး။သူမကိုမန်ရှလာ18ရက်1989ခုနဲ့တောင်ကိုရီးယားနိုင်ငံရဲ့အစိုးမြို့မှာမွေးဖွားခဲ့ပါတယ်။သူမဟာမူလတန်းအရွယ်ကလေးကကလေးတယောက်ဆောင်တူဦးဖြစ်လာခဲ့ပြီးတော့1999ခုနှစ်မှာ Little Prince ရုပ်ရှင်ဇလံတွဲမှာပါဝင်ခဲ့ပါတယ်။သူမက Agent in My Heart အပြင် Beautiful Days, Forest Sister, Gem စတဲ့ဇလံတွဲတွေမှာပါဝင်တယောက်ဆောင်ခဲ့ပါသေးတယ်။2006ခုနှစ်မှာသူမဟာမကြာခဏကောင်းကင်တက်တာကြောင့်ဆေးရုံသွားပြတဲ့အခါမှာတော့သူမရဲ့အုံနောက်အတွင်းမှာအကျိတ်ရှိနေကြောင်းသိခဲ့ရပါတယ်။အဲ့ဒီအချိန်မှာသူမရဲ့အသက်19နှစ်သာရှိသေးပြီးတော့ခွဲစိတ်မှုနှစ်ကြိမ်ပြုလုပ်ခဲ့ရပေမဲ့ရောဂါကိုမကုသနိုင်ခဲ့ပါဘူး။လေယာဉ်ကြောင့်စတင်မာလ6ရက်2009ခုနှစ်သူမရဲ့အသက်20အရွယ်မှာပဲလောကကြီးထဲကနေပြီးတော့ထွက်ခွာသွားခဲ့ရပါတယ်။အခုပြပြပေးခဲ့တာကတော့နှစ်ထပ်သုံးနှစ်ကြာပြီးတဲ့နောက်မှာတော့ဆောင်းရွက်ကြွေချက်သက်တဲ့ဒရမာတွေရာတယောက်ဆောင်ရဲ့အကြောင်းဖတ်တူးလေးပဲဖြစ်ပါရဲ့ရှင်။တရရနဲ့တရရတောင်မှမတူတာအခုလိုမျိုး23နှစ်ဆိုတဲ့အချိန်ကာလကိုဖြတ်သန်းပြီးသွားတဲ့အခါမှာသူတို့တွေကတကယ်ကိုပြောင်းလဲမှုအချိုးကွေးတွေကိုများစွာကြုံခဲ့ရတာလည်းဖြစ်ပါရဲ့ရှင်။ပရိသတ်ကြီးတို့သဘောကျနှစ်သက်တယ်ဆိုရင်တော့ဒီဗီဒီယိုလေးကို like and share လေးနဲ့အားပေးသွားကြပါဦးရှင်။နောက်ထပ်ဗီဒီယိုကလစ်တွေမှာလည်းပြန်လည်ပြီးတော့အဆုံးတွေ့ကြပါမယ်။အားလုံးပဲကျေးဇူးပြုရှင်ကြပါစေရှင်။